ชาวจาชาละเจ้าจิตตะโลเทวดาฉิมาเจ้าเล่นชาอยู่ทุกข์จีมาลำมาจานายกะซานิเซนปิเสษิญโกก้องเงินปิละเจ้าเสดจองเทวดาเลด้วยตะมีเสอีโอดอ ဝိသုဒ္ဓံဇောတိရဲ့ထိုလင်္ကာသည်ပါဠိတော်နှင့်တထထင်းကြ။ဒေရီပါဏိတရေးသွားတဲ့စာကတော့ဒီစာနဲ့လည်းပဲသွားပြီးတော့နည်းနည်းလွှဲရသွားတယ်။ပါဠိတော်နဲ့လည်းပဲမကိုက်ပဲဖြစ်သွား။ဘုန်းကြီးတို့ပါဠိတော်ကဘာပြောလို့ဆိုရင်ဝေမတုပါဒရံပုဗ္ဗေဒနဟိတုဟနေယဟံ။ပေကိပင်ဂိရိဒုက္ခသမိသီလာယသအပိဉ္စယေ။ ဝေမတုပါဒရံပုဗ္ဗေဒနဟိတုဟနေအဟံ။မေဂိပင်ဂိရိဒုက္ခသမိသီလာယသအပိဉ္စယေ။ဒေနကမ္မဝိပါကေနဒေဝဒတောသီလံခိပိ။ဟေကုလံပိသယိပါတိမမပါသနာသက္ခရာ။ဒေဝဒဂိသကုတောင်ဆောင်ကကြောက်မောင်းဆင်ပြီးတော့ပြစ်ချတဲ့ဝုကျွင်းတဲ့ပတ်သက်လို့ပါဠိတော်ဒီလိုလား။ เทวดาก็กิสกุตองซองก็จ้องมองสินพี่รอพระองค์ลุจันหุเนี่ยปัดแต่โลแล้วเวนี้สุละเวกะปาลีอัฏฐกถาธรรมวดาอัฏฐกถาตันยุตตะนิเกอัฏฐกถาเมมาไกษกูฏะตองโลโซเลยเลรีปันฑิตะเยสาเรจาโรเวบาตองซองจ้องมองสินกะเทวดายุคขลุอาตาดิโลยี เวบาตองซองจองมองสินกาเทวดายุคขลุอาตาตูเพียงชะโลพุทธฉีมาเวบาตองซองเทวดาจองมองสินเล่นจาดาเวบาระตองซองเยโลเลรีสปาลีตะเสียเยตุละเวกะปาลีอัฏฐกถาเมเนี่ยธรรมบาระอัฏฐกถาเมีย ตันยุตตะนิเกฐานตุตันยุตตะกะดาญะจะรอตะญีเรเปะเรเวบาระตองซองบ่ฮู้กฤษกุตองซองดิโลเปะดิละวิสุทธายุสรพะยาจีก็เลยเวกฤษกุตองซองโลดิโลเวจีบาเดรีปันฑิตะก็เวบาระตองซองโลบาจองยีหะตะเลโลโซรบ่งี้โลไล่ปิ๊ดซีซีซิซิตีจาไต่สั่นจี้ไล่เดอะคาจะรอ อภิญญาอัจฉกราเรมาวิภาระตองซองโลดิโลဖြစ်ဒီတော့ဗဒံတကရာပြုစုတဲ့ပုဂ္ဂိုလ်ကဘယ်သူပြုစုကလေးလို့ကြည့်လိုက်မြင်တာကိဏ္ဍစီပောရဏိကိဏ္ဍထေရေနရဇိတာကတာရှေ့ဆရာတအူးကြီးတယ်ပောရဏဆရာတအူးကြီးတယ်အဗလာတကရာဒီလိုပြောဓမ္မဗလာတို့သံယုတ်တို့ဝီနီစုလဝဲကတကရာတို့ကြတော့ဘုဒ္ဓဘောဓဆရာကြီးကြီးတယ် ဗုဒ္ဓဘောဓဇီယအတ္တကရာဇီယကြီးတဲ့အထက်ကရာမှာတော့တဏှီတဲ့ဂိသကုတ်ကြီးပြောရှင်းဇီယတူကြီးတွေဆိုတဲ့အထက်ကရာတစ်ဆောင်ကြတော့ဝေဘာရတောင်လို့ဆိုလေရီပါဠိတဇီယတွေရှင်းဇီယတူကြီးတွေအကျမ်းကိုမှီပြီးတော့ဆိုသွားတာမဟုတ်လို့ဝေဘာရတောင်ဖြစ်နေတယ်ဗုဒ္ဓဘောဓဇီယဇီယကြီးတဲ့အထက်ကရာတွေကြတော့ဂိသကုတ်တောင်လို့ဆိုပါတယ်ဒါပြင်ဒီကနေ့ရှင်ဘုရားဘယ်ကနေ ဘုရားကိုယ်တော်ဘောကြဟောမလဲလို့မေးရင်မြားရပက်လိုက်ဓမ္မပရထကတာဝိနိတကတာမှန်ယုတ်တကတာဒီတကတာကြီးသုံးခုတဏှီတဲ့ပဲဂိသကုလို့ဆိုတာတော့ကြောင့်ဝိသုဒ္ဓါယံဆရာတော်ကြီးများလည်းပဲဂိသကုတောင်တော်ဘောကြဆုံးပြတ်တော်ပူတော်ကြောင့်ဂိသကုတောင်လို့ဘုန်းကြီးတို့ပရိသတ်များမှားသားကြရမယ်မှန်ပါဗျာဘုန်းကြီးတို့ဟောဒီနေ့ကဘာဟံဝိသုဒ္ဓါယံကြောင်းတိုက်အတွင်း ဒီပြေကလည်းပူဇော်ပွဲပြောခဲ့တဲ့အတိုင်းပုံမှာပါရကုသလောစဟောတိရှင်းနေနောက်ဆက်ဆက်ပြီးတော့ညှိနှိမ်မှုဆိုတဲ့ဥစ္စာဟာတကတကတိခက်မှန်ပါဗျာရှင်းကနေနောက်စကအထက်ကရာဒီကိုညှိနှိမ်တိုက်ဆက်ပြီးတော့ယူရသို့ဆိုလို့ရှိရင်အဲရှင်းနေနောက်နဲ့ညှိဖို့ဆိုတဲ့ဥစ္စာဟာတော့ခက်ပါလေဒီတော့ဒီနေရာမှာတော့ဘုန်းကြီးတို့ကညှိစရာမလိုတော့ ตายุทธกระดาธรรมปรอัตถกระวินิกระ 3 ခုက ညှိပြီးသားဖြစ်
ตอนนี้ท่านเจ้าผู้วิทุฑังสรเปญญีญาก็เลยเล็กขันธ์ปิตาชี้ๆจ้ะสรเปญญีญาเนี่ยอาศิยวาระเนี่ยจักรราชาญีกงกูหนี้ท่าได้วาระโหอยู่พี่รอไกษะกุฑังลูกตะญีเดปัจจันโซเนาะครับเนี่ยเลรีปันฑิตาเสียยีดาโหบ่งี้โหลกาเลรีสังฆะตัพพะเนี่ยยีได้ปัญญาดิโหลเปียวโหลล่ะบ่ถูกครับเลรีปันฑิตาเสียยีอัปปะทะอัฏฐกะทาจี้ยีตัวดาโหลวิวาตองซ้องลูกขึ้นได้บาเลยมั้ยครับ ပါပါဗျာလေဒီပန္နိတဆရာကြီးအဘဒအထကတာကြည်ရေးသွားတာဘို့လို့ဝေဘာတောင်ဆောင်လို့ဖြစ်နေပါလိမ့်မယ်ပါပါဗျာပရိသအယညာတဲ့အဟောလေးများတဲ့ဒါကြောင့်ဘုန်းကြီးတို့ပရိသကြားဘူးနေတာနဲ့ဒီကနေ့ဘုန်းကြီးတို့ပြောတာနဲ့တခြားစီပဲလို့ဒီလိုအတွေးရောက်မှာဆိုလို့ဒါကိုကြိုတင်ပြီးတော့ရှင်းလင်းတင်ပြတာပါပါပါဗျာနောက်ထပ်လည်းပဲပြောလို့ချက်ကလေးများရှင်းလင်းတင်ပြဆရာကြီးရှိပါသေးတယ်ဆရာဆရာအခ
badain aham. Bagi bengiri doga zami vila yasa abindaye. Begawaya parinda liwa jita jita mito anga vayari pobya dewi swashi gava gava runga. Dana he du osa bisi di huda jau jau. We madu badara ami kwe bira ape du de ni ako de yako ni de yako. Hane ma kure ahangari hane ka keledi. Adi wizwa shi gava gava runga osa bisi di huda jau jau. Ape du ami kwe bira ni de yako ma kure ka kebu bi. Ape du de ami kwe. Ape du ame kwe ni nang payashi kora miya alam lo jine ni ko miya. Pake ni te song gore akha. Mege miya te song dito gore akha. Kyan ye te jesi. Ape du ame kwe so de tari ha erima. Amwe lu de amu jiji che chicha. Ape du ame du ni ako ayin ni ga so yin. Talao kya bana po jen ma po. Ako ni de wa apu sin sara. Ajaran ni dia buat dah senda lah, bahasa mereka supaya je, bapa bimeli bim dan dia senda paling pun si. Abi ayen, abi ayen, demi one dua aduru senda de, jinau ayen solusi. Usaha jangka de sulit dia kena, boleh mah, boleh, boleh si lebe aneh lebe. Ya guru abi dulu no, abi lekuk kuat ni de, abi be abi jabi. Tu ye, banyak alam tu ye, faham ha? Seni, niaswa, si hang lekna, no? Seni niaswa si de lekna, boleh dah jauh molo. Ame boleh tarwe di mana ni tapi ke? Ame ya, ame ya, deja bila soyo, eri ma, ame madu de tarik, bisi lu de, abu puji jijek bo. Doyen tanya belu ber dor dor bisi ye ne pasai lagi loka mah yang buji di cekungnya. Mana dia? Bisi pun ne pasai lalu sih. Ni ye aku ye mau ye nama ye bayar nyai de mesin sari loba de ye suyu tom biade no. Mana dia? Ya aku loba ni selega ha. We madu badan ku beda na itu hande aham bagi bagi hidup kata mai. Nila yasa abhidaye bhikavim vritha leva chita chasmita povete vinswashi gava gava runga. Dana hedu osa bhisi di huva jang jang ahanga phaya alam dhoti. Vimadu padaram mi kwerji nire ammi kwer abhidu ta niyaku vigo. Niyaku diyaku harning takhe ulevi bhenne tatam sura. Bagi bengiri doga dami di layasa abindaye. Giri doga dami damchau ajarene bagi bengte gelevi bicha gelevi. Bizimu amwemune nyingeli dore kodwa. Dauni bogani damchau janegu doncha gere. Dauni gani damchau ja jau jare doncha biro. Di layasa abindaye. Nilaya sa jau dong jin lewe abenda yin piyue jinyue takhe lehi. Ya lang no jin kura nilay dong moa ni tong cha dong chong cha re te.
Down Jokjare, Yobido, Jokhegi, Ajidine, P, Nyapido, Jokjare, man, Yingle, but you can hear. I am Lesora, then not he do Oza, PC, who got a jump job. I am Malay. Oza, PC, D, who got a jump job. I go he do like he would let her. Love Amya de la DBC, we have Buddha Brigamia, Boyo Joneja. Kama Gama Zidin is Ura Abadara, Maya Buga, Neja, Logi. Udoga Zia Duga, Riga, Yaja, going who by a Labemba Muri, got Yaja, Logi. Kama Gama Zidin, do the Manda Bidu Bamadui, and Yeni, Adan didn't let to Yagogi. ตัวตันเยดีเรอนาเดซุนนี่ไว้ดลุเวญีอกูจินจินดีมาปิสิลุนี่แล้วล่ะซุนนี่เนี่ยอลุดูกันเนาะครับครับยายอนโดเรขอตัวจองบอกก็นี่ลิ่งจาจองจาเรปิถะพี่รอจองตงจีเนี่ยพี่จิ่ญญัดพี่รองั้นญีโกงาตะเขบู้เดฉิตะโรอีมอนดาโดยะอนอดัตตะอัยยะอนีนันนามยุสุ ထုံးလေးရဲ့ရှိတဲ့စေတံမြင်းသီလာကြောက်ဖြာအပြင်ထက်ကသံဃပရိသတ်ကိုဟောနေတဲ့အသံမှန်ပါဗျာဒေနာကမ္မဝိပါကိနာဒေဝတာတောသီလံခိပိဒေနာကမ္မဝိပါကိနာဒေဝတာတောသီလံခိပိအင်ကုလံပိသယိပါတိမမပါသနာသက္ခရာဘေကဝိပရိသတ်၄ပါးစေတံကြေတံမိတို့ဒေနာကမ္မဝိပါကိနာ ထိုကံရဲ့အကျိုးအပြည့်ရဟုတ်တာရှင်တော်ခဏရတာဟာကံရဲ့အကျိုးအကျွင်းအကြံလေးတွေကိုခံရမှန်ပါဗျာကံဒီဟူသောအကြောင်းတရားတွေကတော့ကုန်ခဲ့ပြီအကျိုးတွေကျန်နေတာနော်မှန်ပါဗျာဟိုတနေ့ကပြီးခဲ့တဲ့ဥပမာတနေ့ရမီးလောင်တော့တယ်ဆိုရေနဲ့တအားဖြင့်မီးတော့ငြင်းခဲ့ပြီမီးကြီးကရဲရဲကလေးတောင်မှမကြံဘူး ဒါပေမဲ့မိငိမ့်ပြီးတဲ့ဖြစ်တဲ့ထိုနေရာသွားကြည့်လိုက်ရင်ရှောက်နင်းနဲ့တိုင်းနဲ့တိုင်းအိတ်ချင်းအောက်ကပူးနေတယ်ဆိုတာတော့ရှိလိမ့်မယ်ရှိပါပါဗျာမိတော့မိလျံနေငိမ့်ပင်ငိမ့်ပြီးညာတော့လည်းပဲအပူချင်းဟာအောင်းပြီးတော့ကြံရစ်သလိုပဲမိဒီဟူသောအကြောင်းကြောင့်ပူးတယ်ဆိုတဲ့အကျိုးတရားကြံရစ်ခဲ့သလိုမိငိမ့်ပြီးတော့နေရာမှာနော် ဟုတ်တယ်ရှင်တော်မြတ်မှာလည်းပဲအကုသိုလ်ကံဒီဟူသောမိအကြောင်းတရားတွေငင်းခဲ့ပြီသို့တော်လည်းအကုသိုလ်ကံဒီဟူသောမိအကြောင်းကြောင့်ပူတယ်ဆိုတဲ့အကျိုးတရားကိုပြီးတော့ဒီကကံဟောင်းရဲ့အကျိုးတွေလာတယ်မဟုတ်လားမှန်ပါဗျာအေးဒါဟာအကျိုးကျွင်းတဲ့နိဗ္ဗာန်ဓာတ်လို့ခေါ်ပါတယ်အကုသိုလ်ကံရဲ့အကျိုးအကျွင်းအကြံကလေးတွေကိုလည်းပဲဒီလိုနိဗ္ဗာန်ဓာတ်လို့ခေါ်တာရှိတယ် အကုသိုလ်ကံရဲ့အကျိုးအကျွင်းအကြံကလေးများကိုလည်းနိဗ္ဗာန်ဓာတ်ခေါ်တာရှိယခုဗုဒ္ဓအနေနဲ့ပြန်ပြောဟောနေတဲ့ဒီဝတ္တတစ္ဆေနှစ်ပါးဟာအကုသိုလ်ရဲ့အကျွင်းအကြံနိဗ္ဗာန်ဓာတ်များဒေနဂမ္မဝိပါကိနာဒေဝတာတို့သီလံခိပိအင်္ဂုလံပိသယိပါတိမမပါဒနာသက္ခရာဘေကဝေပရိသလေးပါးစေတ္တာခြင်းသမီးတို့ဒေနဂမ္မဝိပါကိနာဒုက္ခယအကျိုးကျွင်းအနေအဖြင့် เทวดาโตเทวดาโกเตยะหันโตติมัมมังงาพะยะเยอุปริเทนะทีลันจองโตก็ขิปิปิชะแกเลยดิมัมมังงาพะยะเยปาริจีดอกโตนะอิงกุลันชีมะไหนปิตะยิจองโทจองปิจิกแกเลยดิปาทานะตะกะระจองแกปิปิชะจินดิก็จองมัมมังงาพะยะเยปาริจีดอกโตนะอิงกุลันชีมะโตก็ ပိဒဟိကြိတ်ချခဲ့လေပြီပိဒဟိကြိတ်ခဲ့လေပြီဖိခဲ့လေပြီဣတိဤသောအရဝဘုန်းတော်၆ဆုံးတကောဘုံနေပြည့်စုံတာမို့လဲဘုရားရှင်ခေါ်ရမြန်ကြီးသည်အတ္တနောမိမိရဲ့ပုဗ္ဗကံမာနေရှိကံဟောင်းတော့ကောဧဝံဤသောဟိမဝန္တေဟိမွန်တတ်တော်အယနဲ့အနောတတတေအနောတအယအနိနိသီလတလေစေတံမြင်သီလကြောက်ဖြာအပြင်တဲ့နဲ့အဝဇ
Mm-hmm.